လက်ရှိဂျပန်လူ့ဖွဲ့စည်းဟာအထူးကြံတဲ့ပြဿနာကိုဆူဆူရွရွရင်ဆိုင်နေရပါတယ်။အထူးသဖြင့်အနာမရင်ဖွင့်တိုင်ပင်နိုင်တဲ့မိသားစုဝင်မျိုးနှစ်သိမ့်အဖို့ပြုပေးမဲ့မိဆွေတငယ်ချင်းမျိုးရှားပါတဲ့ပြဿနာပါ။အလားတူဂျပန်လူမျိုးတွေဟာအလုံးနဲ့လက်မပြတ်အောင်အလုပ်လုပ်ကြတဲ့အတွက်သူတို့မှာမိသားစုဝင်တွေနဲ့အတူရှိချင်ဆိုတာနည်းလာပြီးစိတ်ပိုင်းဆိုင်ရာခံစားချက်တွေလည်းအသက်မဲ့လာပါတယ်။ဒါကြောင့်အလုပ်ပြီးတဲ့တန်နဲ့ပျော်စရာတွေစိတ်သုံးနေတဲ့လူအဖွဲ့အစည်းအတွင်းရှင်တန်ရမှုတို့ကြောင့်စိတ်ဖိစီးမှုတွေဖြစ်ကြပြီးတစ်နှစ်ကိုလူ3000နီးပါးကိုကိုကိုတက်တည်နေကြပါတယ်။ဒါကြောင့်အလုပ်လုံခြုံလုပ်တဲ့ပြဿနာကိုတဖြည်းဖြည်းလျှော့ချနေရသလိုတစ်ဖက်မှာလည်းအထီးကျန်နေတဲ့လူတွေကိုနှွေးထွေးတဲ့မိသားစုခင်မင်းကြီးကောင်းတဲ့မိတ်ဆွေအပေါင်းအသင်းတွေငှားရမ်းပေးတဲ့ဝန်ဆောင်မှုလုပ်ငန်းတွေလည်းပေါ်ပေါက်လာခဲ့ပါတယ်။တဲ့အနေနဲ့စိတ်ကြိုက်ရင်ဖွင့်တိုင်ပင်လို့ရမယ့်မိဆွေမျိုးစိတ်ချရတဲ့မိသားစုဝင်မျိုးငားရဲလို့ရတယ်ဆိုတာကိုအံ့ဩနေပါလိမ့်မယ်။ဒါပေမဲ့ဒီဝင်ဆောင်မှုလုပ်ငန်းကအမှန်တကယ်ပဲတင့်အတွက်လိုအပ်တဲ့ငားမိသားစုအငားချစ်သူနဲ့ငားမိပါတွေငားနိုင်တဲ့ဝင်ဆောင်မှုဖြစ်ပါတယ်။ဒီတစ်ပတ် lifestyle season မှာတော့ဂျပန်လူအဖွဲ့အစည်းအတွင်းကအလုပ်တစ်ခုရဲတဲ့ကိုပဲ UTB အထူးကြံနေကြတဲ့ပြဿနာအတွက်ဒီဝန်ဆောင်မှုလုပ်ငန်းကဘလို့အထောက်အကူပေးတယ်လဲတနည်းအားဖြင့်ဒီ fake family industry တစ်ခုလုံးဘလို့လဲပတ်နေလဲဆိုတာကိုတင်ဆက်ပေးဖို့ရွေးချယ်ထားပါတယ်ဂျပန်နိုင်ငံမှာ random family စပဲ့တနည်းအားဖြင့်ဒီ fake family industry ရန်ရဟာ1990ပြည့်နှစ်အစောပိုင်းလောက်ကတည်းကစတင်လဲပတ်ခဲ့တာဖြစ်တဲ့အတွက်လက်ရှိအချိန်မှာဒီလိုဝန်ဆောင်မှုလုပ်ငန်းပေါင်းဘလောက်ရှိမယ်ဆိုတာကိုအရေးအတွက်အတိအကျမသိနိုင်ပေမဲ့ဂျပန်လူဖွဲ့စည်းတွင်းမှာတော့အတော်လေးရေပန်းစားတဲ့လုပ်ငန်းလဲဖြစ်ပါတယ်။ညစာစားပွဲ၊ပါတီပွဲ၊ပါဝင်၊မင်္ဂလာပွဲတို့လို public ချပြရမယ့်ပွဲတွေမှာအတူတွဲတက်စရာမိသားစုဝင်ချစ်သူလက်တွဲပေါ်မရှိတဲ့သူတွေအတွက်လိုအပ်တဲ့တွဲဘက်ကိုငှားရမ်းပေးတာမျိုးလင်ကိစ္စမှာပါတဲ့ပတ်သက်မှုနဲ့နှစ်သိမ့်ဆွေးနွေးပေးမဲ့မိဆွေတငယ်ချင်းမျိုးငှားရမ်းတာတွေလုပ်နိုင်ပါတယ်။သူကတော့ဒီလိုရန်တဲ့ family စားဘက်လုပ်ငန်းတွေကတခုဖြစ်တဲ့ Family Romance Company က CEO အသက်38နှစ်အရွယ် Ishiyo Ichi ဆိုသူပဲဖြစ်ပါတယ်။いるのかちょっと教えていただけますか?まあ日本人って第三者を気遣ったりとかその敬うって気持ちがとても強くてですね。逆にそれが本音を言えないっていうところに繋がってしまったりしてると。トゥコムニがတော့မိသားစုဝင်တွေနဲ့တကယ်ချင်းမိတ်ဆွေတွေငှားရမ်းပေးတာပါ။အထူးတလည်း VIP ဝင်ဆောင်မှုမျိုးတွေလိုအပ်တဲ့အခါ Yuichi's Family Romance ကနေငှားရမ်းနိုင်ပြီးသူ့အနေနဲ့ဒီလုပ်ငန်းကိုတည်ထောင်လုပ်ကိုင်ခဲ့တာဟာဆိုရင်6နှစ်နီးပါးရှိပြီလို့သိရပါတယ်။ဂျပန်လူမျိုးတွေကတခြားလူတွေရဲ့သဘောထားကိုအာရုံစိုက်ကြသလိုသူတို့ဘဝအပေါ်မှာလည်းလေးစားမှုရှိကြပေမဲ့စိတ်ထဲရှိရာကိုတော့ကိုယ်ပတ်ဝန်းကျင်ကလူတွေကိုတောင်ဖွင့်မပြောနိုင်ကြပါဘူး။ဒါကြောင့်ယုံကြည်စိတ်ချရတဲ့အငားမိတ်ဆွေတယောက်ထံမှာသူတို့အကြောင်းတွေဖွင့်ဟတိုင်ပင်ပြီးသူတို့အတွက်စိတ်ထွက်ပေါက်ရှာဖို့ကြိုးစားကြတာပဲဖြစ်ပါတယ်။ဒီလိုရန်တဲ့ family စားပွဲလုပ်ငန်းတွေလည်းပတ်နိုင်ရတာဟာဒီလိုငှားတဲ့သူတွေရှိနေလို့ဖြစ်ပြီးဂျပန်လူအဖွဲ့အစည်းတွင်ဘာကြောင့်ယာယီမိသားစုယာယီမိတ်ဆွေတွေငှားကြလဲဆိုတဲ့အကြောင်းပြချက်များစွာလည်းရှိနေပါတယ်။တခါတလေမိဘတွေကွဲလွန်သွားကြလို့ပဲဖြစ်ဖြစ်အကြောင်းမျိုးမျိုးကြောင့်မိဘတွေကွဲသွားပြီးစွန့်ပစ်တာခံရလို့ပဲဖြစ်ဖြစ်ဒီလိုလူတွေကသူတို့ရဲ့မိင်္ဂလာပွဲကိုတက်မဲ့မိဘနေရာအတွက်အစားထိုးဖို့အရေးပေါ်ယာယီမိဘလိုတဲ့အခါမျိုးတွေမှာဒီလိုဝန်ဆောင်မှုတွေကနေအငှားမိဘငှားရမ်းကြပါတယ်ဒီလိုမိသားစုလိုက်တက်ရမဲ့ပွဲတွေအတွက်ယူအီချီကသူ့ရဲ့ဝန်ထမ်းတွေကိုတကယ့်မိသားစုဝင်တွေအလားတာဝန်ခွဲဝေပေးလိုက်တာနဲ့ကစတမာတွေကနောက်ထပ်တစ်ချိန်ထပ်မကငှားလေးရှိတယ်လို့ဆိုပါတယ်こんばんは。すいません。今日取材に担当させていただきます。はい。ありがとうございます。岩井さんです。よろしくお願いします。ဒီလိုငှားမိသားစုဝင်တွေကကိုယ်နဲ့သွေးမတော်တာမဆက်တဲ့သစိမ်းတွေပေါ်မှာစိတ်ကြည်နှံ့မှုရရှိအောင်ဘယ်လောက်ထိတာဝန်ကြည်အောင်ဆောင်ရွက်နိုင်မလဲဆိုတဲ့မေးခွန်းကိုတော့တင့်အနေနဲ့စိတ်ပူစရာမလိုပါဘူး။ယူအီချီတို့ဟာစီးပွားရေးလုပ်နေကြတာဖြစ်တဲ့အလျောက်စီးပွားရေးကိုစီးပွားရေးနဲ့တူအောင်ပြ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 င်လှုပ်ဆောင်နေ။ဒါကြောင့်လာငှားတဲ့သူတွေရဲ့နေပဲအဝန်းဝိုင်းကိုရောက်သွားတာနဲ့တကယ့်မိသားစုဝင်အရင်းချဖြစ်တေချာပေါက်ဝင်ဆောင်မှုပေးတယ်လို့ဆိုပါတယ်။ယူအီချီအသက်24နှစ်လောက်ကစင်ငယ်မသားဖြစ်ရက်တည်နေတဲ့တငယ်ချင်းဖြစ်သူရဲ့တမီးဟာမိဆောင်ဖားဆောင်မရှိတဲ့အနေအထားကြောင့် private kindergarten school ကလက်မခံလို့ကျောင်းမတက်နိုင်ပဲခတ်တွေ့နေခဲ့ပါတယ်။ဒါကြောင့်ယူအီချီကအငှားဖားခင်ဖြစ်အစားထိုးကူညီဖို့စိတ်ကူးရခဲ့ပြီးမှားရနေတဲ့ဂျပန်လူဖွဲ့စည်းတွင်ကအယူအဆတွေကိုပြောင်းလဲနိုင်မယ်လို့မျှော်လင့်ခဲ့တာပါ။ဒီစိတ်ကူးကြောင့်ပဲလက်ရှိအောင်မြင်နေတဲ့ family romance ဆိုတဲ့အငှားမိသားစုဝင်ဆောင်မှုလုပ်ငန်းကိုတည်ထောင်နိုင်ခဲ့တယ်လို့ဆိုပါတယ်။ယူအီချီအနေနဲ့ကိုပိုင်ဝန်ထမ်းအယောက် 2,000 နီးပါးရှိပေမဲ့သူ့ရဲ့ client တွေနဲ့ပုံပြီးဆက်သွယ်ရင်းနှီးမှုရအောင်တခါတလေသူကိုယ်တိုင်လည်းယာယီဖခင်ယာယီခင်မောအဖြစ်ငှားလိုက်ပေးလို့ရှိပါတယ်။အဓိကကတော့တစ်ချိန်တည်းမကငှားရတဲ့ client တွေအတွက်ငှားမိသားစုဝင်တယောက်အနေနဲ့သာမကတာဝန်ယူမှုလိုအပ်တယ်လို့ယူဆပြီးသူ့ဘက်ကအပြည့်စုံဆုံးဝန်ဆောင်မှုပေးခြင်းနဲ့အတွက်ဖြစ်ပါတယ်။ဝန်ထမ်းတွေကအများသောအားဖြင့်လာခစားဝန်ထမ်းတွေနဲ့အင်ရှင်မတွေဖြစ်ပြီးသူတို့ရဲ့အပေါ်ဝင်ငွေအတွက်အချိန်ပိုင်းလောက်ကြတာပါ။တက်ရွယ်အားဖြင့်လာသားကလေးကနေအငိမ့်စားယူထားတဲ့
အသက်80ကျော်အရွယ်တွေတောင်ပါပါတယ်ဆိုလိုတာကမွေးကင်းစားကလေးကလည်းငှားလိုက်တယ်ဆိုတဲ့သဘောပါဒါပေမဲ့ကလေးတယောက်တည်းကိုပဲဓာတ်ရိုက်ငှားရနာပြမဟုတ်ပဲကလေးနဲ့မိခင်တွေ့ရပါတဲ့ယာယီမိသားစုဝင်မျိုးကိုငှားရကြတာဖြစ်ပါတယ်ဒီလိုကလေးကိုပါငှားပေးတဲ့ဝန်ထမ်းအနေနဲ့သူတို့ရဲ့ကလေးအတွက်ခန်းစားချက်တစုံတရာမဖြစ်ဘူးလားဆိုတဲ့အပေါ်မှာတော့မိခင်ရဲ့ခွင့်ပြုချက်နဲ့သာငှားပေးတာဖြစ်တယ်လို့ယူအီချီကပြောပါတယ်ဒါပြင်ယာယီချစ်သူငှားတဲ့အခါလက်ကင်နာလောက်ကိုခွင့်ပြုပေမဲ့ပွေးဖက်တာနန်းရှုံတာမျိုးကိုလုံးဝခွင့်မပြုထားပါဘူးဒီခါတလေယာယီဖခင်မိခင်ငှားတဲ့အခါကလေးတွေကသူတို့ကိုချီဖို့တောင်းဆိုလိုက်ရင်တော့ကိစ္စမရှိဘူးချီပေးကြောက်ဖို့ထိုင်ချောင်းပေးတာမျိုးတွေလုပ်ပေးတယ်လို့ဆိုပါတယ်တခုသဘောကျစရာကောင်းတဲ့အချက်ကတော့အချိန်ညာနှီးပါချီဆိုတာအငင်းခံခဲ့ရတဲ့ယူအီချီဟာဒီဝန်ဆောင်မှုကနေတစင်ယာယီသူတို့သားအဖြစ်ရှစ်ကြိမ်အထိတရုပ်ဆောင်ပေးခဲ့တယ်လို့ယာယီခင်မွန်းတဲ့အဖြစ်ပါဝန်ဆောင်မှုပေးနေတာပဲဖြစ်ပါတယ်ဒီကလောင်းတက်တူအပြည့်ရှိနေတဲ့ခင်မွန်းလောင်းကိုမိဘတွေနဲ့မိတ်ဆက်ပေးဖို့အခက်တွေ့နေတဲ့အမျိုးသမီးတူရဲ့သူတို့သားနေရာကနေအစားထိုးတရုတ်ဆောင်ပေးခဲ့တာပါဒီဝန်ဆောင်မှုကအတူရောင်မင်္ဂလာပွဲမှာအတူရောင်သူတို့သားဖြစ်တရုတ်ဆောင်ရတဲ့အတွက်သူတို့သားသူတို့သမီးနန်းတဲ့အချိန်မှာလည်းနန်းချင်အောင်သာဟန်ဆောင်ပေးတယ်လို့ဆိုပါတယ်ဒီလိုအချက်တွေကြောင့် Randall Family စားဘက်လုပ်ငန်းဟာဂျပန်လူမှုအဖွဲ့အစည်းအတွင်းဒီစနစ်တကျလက်ပတ်နေတဲ့လုပ်ငန်းဖြစ်တယ်လို့ဆိုနိုင်ပါတယ်ခုလိုနှီးပညာတွေတိုးတက်နေတဲ့ခင်မလူတွေဟာတယောက်နဲ့တယောက်မျက်နှာချင်းဆိုင်တာထက် Social Media App အမျိုးမျိုးကနေပဲပြောဆိုဆက်သွယ်လာကြတော့တာကလည်းမိသားစုဝင်အချင်းချင်းမိတ်ဆွေတငယ်ချင်းနဲ့ချစ်သူဆုံးတွေကြမှာပါနှွေးထွေးတဲ့ relationship ကိုထိခိုက်လာနေပါတယ်ဒါကြောင့်ဂျပန်လူမျိုးတွေအနေနဲ့မိမိတို့ရဲ့အထူးကြံမှုကိုခြေဖြတ်ဖို့မိတ်ဆွေအရင်ချမိသားစုဝင်အရင်ချဆိုတာထက်နှွေးထွေးပြီးခံစားချက်ကိုယုံယုံကြည်ကြည်နဲ့မျှဝေနိုင်တဲ့ဘယ်သူကမှဆိုလိုအပ်နေတာဖြစ်ပါတယ်ဒီလို Randall Family စားဘက်လုပ်ငန်းတွေကိုအစအစရရတိုးတက်နေပေမဲ့တိတ်ဆိတ်နေတဲ့နှလုံးခုန်တံတွေနဲ့အထူးကြံနေတဲ့ဂျပန်လူမျိုးတွေအတွက်နှွေးထွေးတဲ့လူမှုပတ်ဝန်းကျင်ပြန်လည်ထူထောင်နိုင်မဲ့နည်းလမ်းတစ်ခုအဖြစ်ယုံကြည်နေကြတာလည်းဖြစ်ပါတယ်